င်္ဂလာပါကျမနေရီပါ TVBU မြန်တန်ကြားရဲ့နောက်ဆုံးချိန်ထိစူးစီးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါမြန်မာသတင်းကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုပါရှုစားကြရမှာပါရှင်ငြိမ်းငြိမ်းရေးဆွေးနွေးဖို့ဖိတ်ခေါ်ထားတဲ့ကာလအတွင်းနဲ့တွေ့ဆုံဆွေးနွေးနေစဉ်ကာလအတွင်းတက်စခန်းတွေကိုတိုက်ခိုက်တာတက်ဌာနချုပ်တွေကိုနှောက်ယှက်တိုက်ခိုက်တာမလုပ်ဖို့နဲ့လုံဆောင်ပါကတုံ့ပြန်သွားမယ်လို့ကာကွယ်ရေးဦးစီးချုပ်ရုံးကဧပြီလ20ရက်နေ့မှာထုတ်ပြန်ကြေညာလိုက်ပါတယ်။ငြိမ်းချမ်းရေးဆွေးနွေးကြဖို့တိုင်းရင်းသားလက်နက်ကိုင်အဖွဲ့ခေါင်းဆောင်တွေကိုအာဏာသိမ်းစစ်ကောင်ဆောင်ကဖိတ်ခေါ်လိုက်ပြီးတဲ့နောက်အခုလိုထုတ်ပြန်ကြေညာလိုက်ကြပါ2008ဖွဲ့စည်းပုံအခြေခံဥပဒေအောက်ကနေပြန်လည်ဆွေးနွေးမဲ့စစ်ကောင်စီရဲ့ငြိမ်းချမ်းရေးဆွေးနွေးဖို့ကန့်လတ်ချက်ဟာတိုင်းဒေသတော်လှန်ရေးအဖွဲ့အစည်းတွေရဲ့ညီမှန်းထားတဲ့နိုင်ငံရေးဥတီချက်နိုင်ငံရေးပန်းနိုင်တဲ့မကိုက်ညီဘူးလို့ကရင်ပြည်အမျိုးသားတိုးတက်ရေးပါတီ KNPP အတွေ့အမှုနှစ်ဦးအောင်စန်းမြင့်က TVB ကိုပြောပါရယ်ကရင်မျိုးသားစီယုံ KNU ပြောခွင့်ရသူဘရိုစောတာနီကတော့ KNU ရဲ့ကိုဖြတ်တန်းခဲ့တဲ့အခြေအနေအရသင်ကန်းစာကောင်းကိုအခြေပြုပြီးတော့လာမယ့်ဆွေးနွေးပွဲတွေဟာအရင်လိုအဖြစ်မခံဘူးလို့ပြောပါရယ်ရှမ်းပြည်တိုးတက်ရေးပါတီ SSPP ပြောခွင့်ရဗိုလ်မှူးဆိုင်စုကတော့တနိုင်ငံလုံးအတိုင်းအတာနဲ့လက်နက်ကိုင်အဖွဲ့အစည်းမှန်သမျှအဖွဲ့ကြီးငယ်မဆိုတွေ့မယ်ဆိုရင်တော့အပြုသဘောဆောင်တယ်လို့ပြောပါရယ်မြန်မာနိုင်ငံလုံးဆိုင်ရာအကြောင်းသားများဒီမိုကရက်တစ်တပ်ဦး ABSDF ရဲ့ဥက္ကဋ္ဌရဲဘော်တန်ခဲကတော့စစ်ကောင်စီတပ်တွေကရွာတွေကိုမီးရှို့နေတာတွေအပြစ်မဲ့ပြည်သူတွေကိုမတရားရိုက်သက်ဖမ်းဆီးနေတဲ့အခြေအနေတွေမရက်ဖဲနဲ့ EU တွေကြီးစက်တိုက်ဖိတ်ပြီးတော့ဆွေးနွေးနေမယ်ဆိုရင်တိုင်းပြည်အတွက်ပို့ပြီးတော့ပဲရှုပ်ထွေးစေမယ်လို့ပြောပါတယ်ထိထိကြကြအကောင့်ထဲဖွင့်နှံဖို့လိုအပ်တဲ့ကြောင့်ဒန်သက်လက်နက်ကိုင်အဖွဲ့များရဲ့ခေါင်းဆောင်များကိုတွေ့ဆုံဆွေးနွေးဖို့အတွက်ဖိတ်ခေါ်ပါတယ်ငြိမ်းချမ်းရေးနဲ့ဖက်ဒရယ်ရေးကိုအာဏာသိမ်းစစ်တပ်နဲ့တိုင်းရင်းသားတော်လှန်ရေးလက်နက်ကိုင်တွေကြားထဲမှာဆွေးနွေးမယ်ဆိုရင်ပိုပြီးရှုပ်ထွေးတဲ့နိုင်ငံရေးအခင်းအကျင်းတွေဖြစ်လာနိုင်တယ်လို့ကြောင်သားတက်မတော်ဥက္ကဋ္ဌကပြောပါရယ်စစ်ကောင်းဆောင်ရဲ့ငြိမ်းချမ်းရေးဆွေးနွေးဖို့ကမ်းလှမ်းတဲ့ပုံမှာတိုင်းရင်းသားတော်လှန်ရေးလက်နက်ကိုင်အဖွဲ့တွေရဲ့သဘောထားအမြင်တွေကိုအောင်သူကစူးစီးကျဆက်ထားပါရှင်အဖွဲ့များအားလုံးကိုကျွန်တော်ကိုယ်တိုင်တွေ့ပါမယ်အနာဒိစကောင်းဆောင်ဘူဂျုံမူကြီးမယောင်လိုင်ကငញ្ញရင်ဆွေးနွေးဖို့အတွက်တိုင်းသားခေါင်းဆောင်တွေကိုသူကိုယ်တိုင်တွေ့ဆုံပြီးနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီကိုယ်စားလှယ်အဖွဲ့တွေနဲ့ဆွေးနွေးမှုတွေပြုလုပ်သွားမှာဖြစ်တယ်လို့လူအရင်လဲထပ်မံဆွေးနွေးမှုတွေလုပ်မယ်လို့ဧပြီလ22ရက်နေ့ကစစ်တပ်ပိုင်းမြောက်ဝတီရုပ်တံဌာနကနေပြောဆိုရတယ်အဲ့ဒီအတွက်ကြောင့်တိုင်းသားတော်လှန်ရေးခေါင်းဆောင်တွေအနေနဲ့မေလ9ရက်နေ့နောက်ဆုံးထားပြီးစည်ရင်းပေးပို့ကြဖို့ပြောခဲ့ပြီးမကြာမီပါပဲကာကွယ်ရေးဦးစီးချုပ်ရုံးကအဲ့ဒီဆွေးနွေးပွဲကာလမှာစစ်တပ်ရဲ့တရင်ဌာနချုပ်တွေကိုလာတိုက်ခတ်ရင်တော့အရေးယူတုံ့ပြန်မယ်လို့တိုင်းသားတော်လှန်ရေးအဖွဲ့တွေကိုတတိပေးခဲ့ပါတယ်။အပြောနဲ့လက်တွေ့ညီအောင်လှုပ်ဆောင်ခြင်းမရှိတဲ့အာဏာသိမ်းစစ်ခေါင်းဆောင်ရဲ့ညဉ့်ညံရေးဆွေးနွေးမှုကန့်လန့်ချက်ကိုတိုင်းသားတော်လှန်ရေးလက်နက်ကိုင်အဖွဲ့တွေကတတိထားစောင့်ကြည့်နေပြီးစစ်တပ်ဟာမြန်မာနိုင်ငံရေးကနေအပြစ်ပိုင်ထွက်ခွာမယ်လို့ကတိပေးမှဆွေးနွေးကြမယ့်အဖွဲ့တွေလည်းရှိနေပါတယ်။တကယ်ပြည်လူတို့ရဲ့ဟိုစိတ်ရင်းနဲ့တခါတည်းဟိုပြင်းပြတဲ့ဆန္ဒနဲ့တောင်းဆိုရတာပါလားတိတက်စစ်တပ်နိုင်ငံရေးကထွက်ရမယ်တိနံပါတ်2 Federal Democracy ကိုပါးစပ်နဲ့ပြောလို့မရဘူးတကယ်လက်တွေ့ကောင်တွေပေါ်ရမယ်ပြည်ညာလိုက်ပြီးတော့ဆက်ပြီးတော့ကောင်တွေပေါ်နံပါတ်3ကပါလဲဆိုတော့ဟို PG ရောက Traditional Justice เนาะအဲ့မှာဟိုသွားပေါ့เนาะအတွင်ကုပြောင်းခါလဆိုင်ရာဟိုတရားမျှတမှုဟိုသူလက်ခံရမယ်နောက်ဆုံးအချက်ကတော့နိုင်ငံပိုင်ပတ်သက်မှုဟိုလက်ခံရမယ်ဒီဟာတွေလက်မခံဘဲနဲ့တော့ဘာမှလုပ်လို့မရတော့ဘူးဒီလူတွေနဲ့ကျွန်တော်တို့ကတွေ့ကြုံခဲ့ပြီးကျွန်တော်တို့ကအရင်တော့ဘေးထိုင်မှုပြောတဲ့လူတွေဆိုပြဿနာမရှိဘူးအဲကျွန်တော်တို့ကအဲ့လိုလူမျိုးဟုတ်ဘူးသူတို့တက်ကိုယ်တိုင်ထိတွေ့ပြီးတော့တကယ်စကားပြောတဲ့လူတွေအဲ့ဒါကြောင့်မို့သူဘာတွေလုပ်လဲသူတို့ဘာတွေတွေးလဲဆိုတော့ကျွန်တော်အစင်းအကောင်လုံးသိတယ်အဲ့ဒါမို့လို့အလုပ်မဖြစ်တော့ဘူးအလုပ်ဖြစ်တဲ့ဟာကိုကျွန်တော်တို့ပြောနေတယ်ပေါ့အာနာသိန်းစစ်တပ်ရဲ့ငញ្ញရင်ဆွေးနွေးမှုဖိတ်ခေါ်ချက်မှာအာနာသိန်းစစ်တပ်ကိုရရလက်နက်နဲ့ခုခံတော်လှန်နေတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေကိုဖယ်ပြီးတိုင်းရင်းသားတော်လှန်ရေးအဖွဲ့တွေနဲ့ဆွေးနွေးမယ်လို့ပြောဆိုလာတာဟာငញ្ញချမ်းရေးအတွက်ရိုးသားတဲ့ကန့်လန့်ချက်မဟုတ်ပဲတော်လိုင်းအင်အားစုတွေအတွေ့တွေးခွဲမဲ့ကြံစီမှုလို့လက်ခံထားတဲ့တော်လိုင်းအဖွဲ့တွေလည်းရှိပါတယ်စစ်တပ်ဟာနိုင်ငံတော်အာဏာကိုသိမ်းယူမှာမဟုတ်ဘူးလို့ဂရိတွေအထက်ထက်ပေးခဲ့ပေမဲ့အဲ့ဒီဂရိစကားတွေကိုတီအောင်လှုပ်ဆောင်ခြင်းမရှိဘဲနိုင်ငံတော်အာဏာကိုလူယူသိမ်းပိုက်ခဲ့တယ်လို့တိုင်းရင်းသားတော်လိုင်းအဖွဲ့တွေနဲ့ငြိမ်းချမ်းရေးဆွေးနွေးမှုတွေလုပ်တဲ့အခါမှာလည်းပြောခဲ့တဲ့စကားတွေကိုတီအောင်စူးစမ်းခြင်းမရှိတဲ့အာဏာသိမ်းစစ်ခေါင်းဆောင်ရဲ့ဖိတ်ခေါ်မှုကိုတိုင်းရင်းသားတော်လိုင်းအဖွဲ့ခေါင်းဆောင်တွေကယုံကြည်ခြင်းမရှိပါဘူးဆရာနာရှင်တဆူးရှင်မဲ့2008ဖွဲ့စည်းပုံအခြေခံဥပဒေအောက်ကဆွေးနွေးမဲ့ငြိမ်းချမ်းရေးကိုတိုင်းရင်းသားတော်လှန်ရေးလက်နက်ကိုင်အဖွဲ့တွေကမြန်မာနိုင်ငံငြိမ်းချမ်းရေးအတွက်ဆွေးနွေးလိုခြင်းမရှိသလိုပြည်တော်စုလွှတ်တော်ကုစားပြုကော်မတီကလည်းအဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေကိုဖျက်သိမ်းထားပြီးဖြစ်ပါတယ်သူကခေါ်တဲ့နိုင်ငံရေးဆွေးနွေးပွဲဆိုတာက2008အောက်ကနေပြီးမှပဲ
ပြန်လဲဆွေးနွေးမယ်ဟာတွေဖြစ်တယ်လေ။ဒါကြောင့်မလို့ KMPP နေတဲ့ကတော့ဒီ2018ခုကလည်းခံနိုင်ကြောင်းကိုကျွန်တော်တို့ဒီ statement အာဘယ်လိုညှိနှိုင်းမျိုးကိုကျွန်တော်စကားပြောရမှာကျွန်တော်တို့လူတွေကိုလူမျိုးတုံးတက်ဖြတ်တာတွေနောက်မှကျွန်တော်တို့ဒီလူသားမျိုးနဲ့မှုဆိုင်ရာရာဇဝတ်တွေကိုအကြီးအကျယ်ပေါ့နော်ကျွန်တော်တို့ချိုးဖောက်နေတာတွေဆိုတော့ဒါတွေကိုမပတ်ပြောက်နိုင်မဲနဲ့ညှိနှိုင်းဆွေးနွေးပွဲဆိုတာကတော့ကျွန်တော်တို့လက်တွေ့ပေါ့နော်တဟဆာတာမဖြစ်ဘူးပေါ့နော်ဆီယနာရှင်စနစ်ကလုံးဝပပျောက်ရည်လိုအပ်တယ်နိုင်
အမျိုးသားပြန်လဲတင်းမြတ်ရေးနဲ့ငင်းငင်းဆွေးနွေးပွဲတွေဆိုတာဖြစ်တင်နေဆိုတာကိုကျွန်တော်တို့ပြောချင်တာဖြစ်ပါလေပေါ့နော်မြန်မာနိုင်ငံငင်းငင်းရေးကိုဆွေးနွေးကြတဲ့အခါမှာပါဝင်ကြမဲ့သူတွေအကုန်မပါပဲခြံလက်ဆွေးနွေးမှုတွေလုပ်မယ်ဆိုရင်မြန်မာနိုင်ငံငင်းငင်းရေးကအလှမ်းဝင်နေအောင်မှာဖြစ်ပြီးလက်ရှိအခြေအနေကတိုင်းသားတော်လှန်ရေးလက်နက်ကိုင်အဖွဲ့တွေနဲ့တင်ဆွေးနွေးရမယ့်အချိန်မဟုတ်တော့ဘူးလို့တိုင်းသားတော်လှန်ရေးလက်နက်ကိုင်အဖွဲ့တချို့ကခံယူထားကြပါတယ်ပြောနေဆိုတာတက်ညီဖို့တော့အတိတ်ကဖြစ်တယ်ပေါ့နော်လက်နက်ကန်ဖွဲ့ကြည့်တယ်များအားလုံးတနိုင်ငံလုံးပေါ့နော်အဖွဲ့ကြီးငယ်မဆိုပေါ့လက်နက်ကန်ပြည်ထောင်ဖြစ်နေတဲ့တနိုင်ငံလုံးအတိုင်းတာနဲ့တွေ့ဆိုရင်တော့အဲ့လိုမျိုးသဘောထားနဲ့အတူဝင်ပြီးတော့ပြောရင်တော့အတူသဘောဆောင်တယ်လို့ကျွန်တော်တို့ကပြောလို့ရတာပေါ့နော်ဒီနဲ့လဲလက်တွေ့ကအတိတ်ကဖြစ်ပါတယ်ဒီနဲ့လဲကျွန်တော်တို့ကဒီမှာကောင်းလားမကောင်းလားဒီတက်ဖို့မတက်ဖို့ဒီစက်တက်ခါကြတော့ကျွန်တော်တို့ရဲ့ဟိုကောမဒီစုံကြီးစီဝဲအများတဘောပြည်ကျတဲ့ကျွန်တော်တို့ကမစ်စ်ပေးမှပြင်းနေမှာဖြစ်ပါတယ်ဒီနေ့ကမာပြည်ရဲ့ပြဿနာကငြိမ်းချမ်းရေးပဲဆိုဆိုဒီမိုကရေစီဖက်ဒရယ်ရေးပဲဆိုဆိုဒီပြဿနာတွေကိုဖြေရှင်းဖို့ဆိုတာဟာပြီးရင်ဟိုတွေနဲ့တင်ဆွေးနွေးနေုံနဲ့ရနိုင်တဲ့အဆင့်မဟုတ်တော့ဘူးလို့ကျွန်တော်ယူဆပါတယ်ဒီနေ့အခြေအနေမှာစစ်ကောင်စီပေါ်မှာပြည်သူတို့ရဲ့ယုံကြည်မှုကအတော်ကြာဆင်းနေတဲ့အခြေအနေမျိုးဖြစ်တယ်တစ်ဆက်တည်းမှာပဲဒီနေ့ဖြစ်နေတဲ့ပြည်သူလူထုနဲ့ပြဿနာတွေတန်တားတထိတ်တရင်ဆိုင်နေရတဲ့ခုနပြောသလိုဂျွာတွေမီးရှို့ခံနေရတာတွေဟုတ်လားကျွန်တော်တို့မတရားရိုက်တက်ခံနေရတာတွေမတရားဖမ်းဆီးနေရတဲ့အခြေအနေတွေဟာလက်တွေ့ဘဝဖြစ်တယ်အဲ့တော့လက်တွေ့ဘဝတွေကိုကျွန်တော်တို့ဒီလှုပ်ဆောင်နေတဲ့ဟာတွေကိုမရဖဲနဲ့ခုလိုမျိုးဒီ ideology တက်တက်ဖိတ်ပြီးတော့မှဆွေးနွေးမယ်ဆိုရင်လေဒီဆွေးနွေးပွဲတွေကတော့ကျွန်တော်ထင်တယ်တိုင်းဒီအတွက်ကျွန်တော်တို့အကျိုးတွေကျွန်တော်တို့အဆိုးတွေကိုပဲပို့ပြီးဖြစ်မယ်နောက်ပြီးတော့ပို့ပြီးတော့ပဲရှုပ်ထွေးစေမဲ့နိုင်ငံရေးခင်းကျင်းတွေဖြစ်စေနိုင်ပါတယ်အနာသိစစ်ခေါင်းဆောင်ဗိုလ်ချုပ်မှုကြီးမရောက်လည်ရဲ့ငြင်းငြင်းရေးဖိတ်ခေါ်မှုဟာအနာသိမ့်ပြီးတဲ့နောက်ပိုင်းမှာစစ်ရေးအရာရှုံ့နှိမ့်လာခဲ့တဲ့အတွက်ကြောင့်စစ်တပ်အနာဆက်လက်တည်မြဲနိုင်ဖို့လှုပ်ဆောင်တာလို့နိုင်ငံရေးအတိုင်းအဝန်ကသုံးသပ်ပါတယ်လက်ရှိချိန်မှာအနာသိစစ်တပ်ဟာတနိုင်ငံလုံးမှာစစ်မျက်နှာဖွင့်ထားရပြီးနယ်မြေထောက်ဝက်နီးပါးလက်လွတ်ထားရပြီလို့အမျိုးသားညီညွတ်ရေးအစိုးရကပြီးခဲ့တဲ့ရက်ပိုင်းကပြောဆိုထားပါတယ်ကျွန်တော်အောင်သူပါခင်ဗျာစစ်ကောင်စီကဖိတ်ခေါ်တဲ့ငြိမ်းချမ်းရေးဆွေးနွေးပွဲဖိတ်ခေါ်မှုဟာ EAO တွေနဲ့ PDF အင်အားစုတွေကိုခွဲထုတ်ဖို့လှုပ်ဆောင်တာလို့သုံးသပ်တာရှိနေပါတယ်။စစ်ကောင်စီရဲ့စ조사မှုအရာထင်လာနိုင်သလားဆိုတာနဲ့ပတ်သက်လို့နိုင်ငံရေးသမားတွေလေ့လာသူတွေရဲ့အမြင်တွေကိုတော့ထောက်အောင်ကစူးစီးတင်ဆက်ပေးထားပါတယ်ရှင်။တန်တက်လက်နက်ကန်အဖွဲ့များရဲ့ခေါင်းဆောင်များကိုတွေ့ဆုံဆွေးနွေးဖို့အတွက်ဖိတ်ခေါ်ပါတယ်။အဖွဲ့များအားလုံးကိုကျွန်တော်ကိုယ်တိုင်တွေ့ပါမယ်။စစ်ကောင်စီကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကငြိမ်းချမ်းရေးကိုထိထိရောက်ရောက်အကောင့်ထဲပေါ်နိုင်ရေးနေပြီးတော့မှဆွေးနွေးကြဖို့တိုင်းဒေသလက်နက်ကိုင်တော်လှန်ရေးအဖွဲ့တွေကို AB22 ရက်နေ့ကဖိတ်ခေါ်ခဲ့ပါတယ်။ဆွေးနွေးပွဲတွေမှာချုပ်တင်ကတ်သက်ချက်မထားဘဲလွတ်လွတ်လပ်လပ်ဆွေးနွေးနိုင်တယ်လို့သူကိုယ်တိုင်တွေ့မယ်လို့လည်းဆိုပါတယ်။ဒီပြောဆိုချက်တွေနဲ့ပတ်သက်လို့နိုင်ငံရေးသမားတွေလှိလာသူတွေကဘယ်လိုအမြင်ရှိကြပါသလဲ။စစ်ကောင်စီအနေနဲ့အကြက်တဲမျိုးစုံရင်ဆိုင်နေရပြီးမအောင်မြင်တဲ့စစ်အုပ်ချုပ်ရေးအတွက်ထပ်ပေါက်ရှာတဲ့သဘောအပါအဝင်ညညမှုတိစောက်ထားနိုင်တဲ့ PDF တွေနဲ့တိုင်းဒေသလက်နက်ကိုင်တော်လှန်ရေးအဖွဲ့တွေကြားခွဲကျင်တဲ့သဘောနဲ့အခုလိုဆောင်ရွက်လာတာဖြစ်တယ်လို့ပြည်ထောင်စုလွှတ်တော်ကုစားပြုကော်မတီဥက္ကဋ္ဌဦးအောင်ကြည်ညွန့်ကပြောပါရယ်။ဒါပေမဲ့လည်းခေတ်ဆက်ဆက်စစ်တပ်ရဲ့ဆောင်ရွက်ချက်တွေဟာယုံကြည်စရာတစ်ခုမှမရှိသလိုအခုဒီချိန်စ조사မှုကိုလည်းတိုင်းဒေသဖွဲ့စည်းတွေအနေနဲ့ယုံကြည်မှာမဟုတ်တဲ့အတွက်စစ်ကောင်စီရဲ့အဲ့ဒီကြိုးပမ်းမှုဟာအောင်မြင်မှာမဟုတ်ဘူးလို့ဆိုပါရယ်။လက်ရှိအခြေအနေမှာဆိုရင်လည်းအခုဒီမမှုတွေနှစ်ပေါင်း60အတွင်းထဲမှာပြည်တော်ပေးခဲ့တဲ့ညှိနှိုင်းခဲ့တဲ့သဘောတူချက်တွေကိုဘယ်တော့မှဂရိမတိခဲ့တဲ့အနေအထားမျိုးလေဒီနေ့တိုင်းနာတော်လိုင်းအင်အားစုတွေကကောင်းကောင်းလို့ကြည်အောင်တွေးနေရပြီဖြစ်နေတဲ့အတွက်ကြောင့်မလို့ယုံကြည်နိုင်စရာအကြောင်းသိမရှိတဲ့ဟိုယုံကြည်နိုင်စရာအကြောင်းရှိမရှိလာဘူးဆိုတာကိုမြင်လာတဲ့အတွက်ဒါအောင်မြင်လိမ့်မယ်လို့တော့ကျွန်တော်တို့မမြင်ဘူးရလက်ရှိ PDF တွေအနေနဲ့အားကောင်းလာသလိုသူတို့ရဲ့နယ်မြေစုမှုမှုအင်အားကတိုင်းပြည်တော်ဝနီးပါးအထိဖြစ်လာတာကြောင့်
စစ်ကောင်စီကတိုင်းဒေသတော်လှန်ရေးအင်အားစုတွေကိုသူတို့ဘက်ပါလာအောင်ဆွဲဆောင်တဲ့အနေနဲ့အခုလိုမျိုးကမ်းလှမ်းလာလို့နိုင်ငံရေးလှိလာတုံ့တသူဦးတန်းစုနိုင်ကသုံးသပ်ပါတယ်။လက်တွေ့နိုင်ငံရေးအခင်းကျင်းမှာတော့စစ်ကောင်စီရဲ့ငြင်းငြင်းရေးဆောင်ရွက်မှုကဘာမှမရှိတာကြောင့်ငြင်းငြင်းရေးဆွေးနွေးပွဲဖြစ်လာမယ်ဆိုရင်တော့ဟန်ပြသဘောမျိုးနဲ့သာပြီးဆုံးသွားလိမ့်မယ်လို့လည်းဆိုပါတယ်။အဲ့တော့ပြီးခဲ့တဲ့တစ်နှစ်လုံးလဲစကားစကားဖွဲ့ပေးထားတဲ့အတွန်းရှိတီရန်နဲ့ငြင်းငြင်းရေးပေါ်ဆောင်ရေးကော်မတီဆိုတဲ့ကိုကျော်ရာပြီးဥဆောင်တဲ့အဖွဲ့အစည်းကတွေ့ဆုံဆွေးနွေးခဲ့တာလေအချိန်ကြီးရှိပါလို့ဘာမှပြည်ပြင်းနဲ့အကောင့်ထဲရှိတဲ့ကျွန်တော်တို့ငင်းညမ်းရေးကိုမဆုတ်ကင်နိုင်ကြပါဘူးအဲဒါကြောင့်အခုဘိုလ်ချုပ်မူကြီးမင်းအောင်လှိုင်ကိုယ်တိုင်ထွက်ပြီးတော့ဖိတ်ခေါ်တဲ့ဆွေယုံနဲ့လဲအဲ့ဒီအနေထားတွေဟာတောင်းလည်းမပေါ်ဘူးဟန်ပြအတူရောင်ဆွေးနွေးပွဲတွေအဖြစ်နဲ့အပြီးပွင့်ဘာမှမရရှိပဲနဲ့နောက်ဆုံးတားလျှော့သွားမယ်လို့ကျွန်တော်ကအမှန်နဲ့အကြောင်းပြောတော့စစ်ကောင်စီကောင်းဆောင်ကညီငယ်ဆွေးနွေးပွဲဖိတ်ခေါ်ရမှာတော်လိုင်းအင်အားစုတွေဖြစ်တဲ့အမျိုးသားညီညွတ်ရေးအစိုးရနဲ့ PDF တွေတော့မပါဘူးလို့စစ်ကောင်စီပြောခွင့်ရဘူချုပ်စောမင်းထွန်းကပြောပါတယ်တပြီလုံးညီငယ်ရေးရဖို့ဆိုရင်တော့အားလုံးပါဝင်ဖို့လိုအပ်ပြီးအဲ့ဒီလိုမှမဟုတ်ဘူးဆိုရင်တော့အောင်မြင်ဖို့ခက်လိမ့်မယ်လို့နိုင်ငံရေးအကဲခတ်တူဖြစ်တဲ့ဦးရထွန်းတီဘောကလည်းသုံးသပ်ပါတယ်ဒီဝေနဲ့ပဲပွက်ပြီးတော့ကျွန်တော်တို့လှုပ်လို့ကတော့ဒီတိုင်းပြည်လုံးညီညံဖို့ကမဖြစ်နိုင်ဘူးပေါ့နော်ဒီဟာဒီဟာအားလုံးပါဝင်အောင်အားလုံးပါဝင်နေဆိုတာခုနပြောသလိုပေါ့ NUG တို့ PDF တို့ကအခုသူ့ကိုဒီကြမ်းဖက်ပြန်လဲတိုက်ခိုက်နေတယ်လို့သူကအဲ့လိုသတ်မှတ်တာပေါ့နော်သူကလည်းအဲ့ဒီ PDF တို့ NUG တို့ကြမ်းဖက်သမားလို့သတ်မှတ်တယ်လို့ဟိုကလည်းအကြမ်းဖက်အစိုးရအစ်အစိုးရလို့အဲ့လိုသတ်မှတ်တာ哦အဲ့တော့အဲ့ဒီအဖွဲ့နဲ့မဆွေးနွေးရင်တောင်မှနော်အဲ NLD ခေါင်းဆောင်တွေပေါ့အခုသူတို့တရားဆွဲထားတဲ့ energy ကောင်းဆောင်အနေနဲ့ဆွေးနွေးညှိနှိုင်းဖို့လိုလိမ့်မယ်။တမ်းပြည်ကိုရှေ့ရှုပြီးအားလုံးပါဝင်တဲ့စစ်မှန်တဲ့ဆွေးနွေးမှုဖြစ်လာဖို့ကိုတော့ဥယေထွန်းကတိုက်တွန်းပါတယ်။စစ်ကောင်စီကပြီးခဲ့တဲ့89နှစ်မြောက်တပ်မတော်နေ့ခမ်းနားနဲ့တူအခုလိုပဲကြိုတင်ကန့်သတ်ချက်မထားတဲ့ငင်းငင်းဆွေးနွေးပွဲတက်ဖို့တိုင်းသားတော်လိုင်းအင်အားစုတွေကိုဖိတ်ခေါ်ခဲ့ပေမဲ့လည်းဆွေးနွေးပွဲဟာဟန်ပြနေပဲပြီးဆုံးခဲ့ပါတယ်။ကျွန်တော်ထားအောင်ပါကရင်ပြည်နယ်ဖမ်းမြို့ပြည်သူ့စေယုံကြီးမှာတန်ရာရစစ်ကောင်စီတပ်ဖွဲ့ဝင်တွေစေကူတောင်းမှုခံယူရင်းတေဆုံးသူတွေများနေတယ်လို့စေယုံတိုင်းဝိုင်းကလည်းသိရပါဗျ။ကရင်မျိုးသားစေယုံ KNU နယ်မြေတွေအတွင်းစစ်ကောင်စီတပ်တွေနဲ့ကရင်မျိုးသားလူမျိုးရေးတပ်မတော် KNL ပူးပေါင်းတပ်ဖွဲ့တို့နေ့စဉ်တိုက်ပွဲဖြစ်နေပြီးတန်ရာသူတွေနေ့စဉ်များလာသလိုစေကူတောင်းမှုခံယူနေရတာပါ။တောင်ကလေးကျေးရွာအခြေစိုက်အမှတ်30စစ်မြေပြင်တရေဂရင်တရားမှာနေအောင်မဆန်တော့လို့ဖန်ပြည်သူစေုံကြီးကိုပြောင်းရွှေ့စေကူတာနေရတဲ့လူနာများနေတာကြောင့်ဆရာဝန်နဲ့သူနာပြုအင်အားမလုံလောက်ဘူးလို့လည်းဆိုရတယ်။နေရအခက်ခဲကြောင့်အရက်သားအပြင်လူနာတွေကိုညအိတ်ကုွယ်မပေးတော့သလိုကျမကြီးဝန်ထမ်းတွေလည်းမနိုင်မနေဖြစ်နေပြီလို့ကျမကြီးဝန်ထမ်းတယောက်ကပြောပါတယ်။KNU တက်မဟာ1တက်မဟာ5နဲ့တက်မဟာ6နေမျိုးတွေမှာနေမျိုးကျော်ဝင်ရောက်ပြီးစစ်ရေးလှုပ်ရှားနေတာကြောင့်စစ်ကောင်စီတပ်တွေနဲ့ KNDO KNL ပူးပေါင်းတပ်တွေနေ့စဉ်တိုက်ပွဲဖြစ်နေတယ်လို့စစ်ကောင်စီကမြေပြင်လက်နက်ကြီးတွေနဲ့ရောလေကြောင်းကနေပါဘုံကျဲတိုက်ခိုက်တာတွေကြောင့်တိုက်ပွဲတွေလည်းပိုပြီးတော့ပြင်းထန်နေတာပါရခိုင်ပြည်နယ်မောင်နှံခရိုင်ကလည်းမလေးရှားနိုင်ငံကိုတရားမဝင်သွားရောက်ရာကနေအဖမ်းခံခဲ့ရပြီးစစ်တွေမျိုးမှထောင်ဒဏ်ချခံထားရသူ166ယောက်ကိုဧပြီလ23ရက်နေ့ဒီကနေ့မနက်ပိုင်းကမောင်ကျော်နဲ့ဗုဒ္ဓတောင်မြို့နယ်တွေကမူလနေရပ်ကိုပြန်ပို့လိုက်တယ်လို့သိရပါတယ်။သူတို့ကိုတပ်ဆိုင်ရာမြို့နယ်ကျေးရွာအုပ်ချုပ်ရေးမှုတွေကတဆင့်မိဘဆွေမျိုးတွေစီကိုလွှဲပေးပြီးမူလနေထိုင်ခဲ့တဲ့နေရက်ကိုပြန်ပို့ပေးမှလို့စစ်ကောင်စီလက်အောက်ခံစစ်တွေလက်ဝါကတာဝန်ရှိသူတယောက်ကပြောပါရယ်သူတို့ဟာစစ်ကောင်စီလွတ်ငြိမ်ခွင့်နဲ့ဧပြီလ18ရက်နေ့ကအကျဉ်းထောင်အသီးသီးကနေလွတ်လာကြသူတွေဖြစ်ကြပြီးဘူဒီတောင်ကအမျိုးသား73ယောက်အမျိုးသမီး22ယောက်မောင်တုံးမြို့နယ်ကအမျိုးသား25ယောက်အမျိုးသမီး106ယောက်စုစုပေါင်း166ယောက်တို့ဖြစ်ပါရယ်မောင်နှောခရိုင်အပြင်တခြားခရိုင်တွေကနေလဲမလေးရှားနိုင်ငံကိုတရားမဝင်သွားရောက်ရာကနေအဖမ်းခံရသူတွေကိုလည်းသူတို့ရဲ့မူလနေရဲ့အသီးသီးကိုပို့ဆောင်ပေးနေတယ်လို့ဆိုပါတယ်။ဖမ်းမိသူတွေကိုမောင်နှောခရိုင်လူကုံကူတာစီရေကအသေးစိတ်စစ်ဆေးပြီးလူကုံကူသူတွေကိုဖော်ထုတ်အရေးယူသွားမယ်လို့လည်းဆိုပါတယ်။ NLD အစိုးရလက်ချက်ကချင်ပြည်နယ်ဝန်ကြီးချုပ်အပါအဝင်ဝန်ကြီး9ယောက်ကိုဧပြီလ20ရက်နေ့မှာစစ်ကောင်စီရဲ့တရားရုံးကအဂရီလိုက်စားမှုဥပဒေနဲ့ထောင်ဒဏ်အသေးသေးချမှတ်လိုက်တယ်လို့သူတို့နဲ့နှိစက်တဲ့တိုင်းဝိုင်းကနေသိရပါဗျ။ကချင်ပြည်နယ်ဝန်ကြီးချုပ်ဒေါက်တာခတ်အောင်ကို
အေဘလတ်၂၀နှစ်မှာစစ်ကောင်စီတရားရုံးကအာဂရီလိုက်စားမှုတိုက်ဖြတ်ရေးဥပဒေနဲ့ထောင်ဒဏ်၁၂နှစ်ဘန်နာခွန်နဲ့စီမံကိန်းဝင်ကြီးဦးဝေလင်းကိုထောင်ဒဏ်၉နှစ်လူမှုရေးဝင်ကြီးဦးနေဝင်းကို၃နှစ်လူဝင်မှုကြီးကြရေးနဲ့လူဆွမ်းအရေးမြင့်ဝင်ကြီးဦးစောဝင်းကို၃နှစ်ရစ်စစ်နဲ့စက်မှုလုံးမှုဝင်ကြီးဦးဝင်းညိုကို၃နှစ် တယန်ဇာဒနဲ့တဘာဝပုံဝင်ကြီးဝင်ကြီးဦးတာရှိလက်ဆိုင်ကတုံးနဲ့ကချင်ပြည်နယ်စီပင်ဝင်ကြီးဦးနော်လီခေါ်ခန့်ရဲကိုတုံးနဲ့အသီးသီးချမှတ်လိုက်ကြလို့သူတို့နဲ့နီးစပ်တဲ့NLD ပါတီတာဝန်ရှိသူတယောက်ကတီဗီဘီကိုပြောပါရယ်ဝင်ကြီးချုပ်ဒေါက်တာခတ်အောင်နဲ့ဝင်ကြီးတွေကိုNLD ပါတီရဲ့မြို့နယ်နဲ့ပြည်နယ်ရုံးတွေတိစောက်ဖို့လုပ်ငန်းရှင်တွေစီကငွေကြေးတောင်းခံတယ်ဆိုပြီးစစ
ပြည်နယ်အစိုးရအဖွဲ့ဝင်ကြီးချုပ်အပါအဝင်ဝင်ကြီးတွေကိုဖမ်းဆီးချိန်သိမ်းပြီးစစ်ကြောရေးကိုပို့ဆောင်စစ်ဆေးကအဂရိတိုက်ဖြတ်ရေးပုံမှန်50အပါအဝင်ပုံမှန်အမျိုးမျိုးတက်ပြီးတရားစွဲဆိုထားတာလည်းဖြစ်ပါရဲ့ရှင် ပင်လယ်ဘူးမြို့မြို့မှာရက်ွက်ထဲကနေအွေကိုစစ်ကောင်စီကဘတ်ဖိုးတွေနဲ့ဖြိုချပျက်စီးနေတာကြောင့်မြို့တော်ဝန်နေပါပျက်စီးသွားပါတယ်။ငင်းငယ်ရေးဆွေးနွေးမယ်လို့စစ်ကောင်ဆောင်ကပြောဆိုထားပေမဲ့စကိုင်းတိုင်းမန္တလေးတိုင်းတွေမှာစစ်ကောင်စီတပ်ဖွဲ့တွေကအကြမ်းဖက်မီးရှို့ဖျက်ဆီးတာတွေဇက်တိုက်လုပ်နေတယ်လို့ဒေသခံတွေကပြောပါတယ်။ဒီသတင်းကိုတော့သူတာချန်တာကပေးပို့ထားတာပါရှင့်။ စကိုင်းတိုင်းကစားခံပင်လယ်ဘူးမြို့မှာရက်ွက်မှာစစ်ကောင်စီကဆေးရဇဒိုက်အကြမ်းဖက်လုပ်ရတွေပြုလုပ်နေတာပါမြို့ပေါ်ကနေအိမ်6လုံးကိုမီးရှို့ခဲ့ပြီး PDF တွေကိုထောက်ပံ့တယ်လို့စစ်ကောင်စီကယူဆတဲ့အရက်သားနေအိမ်တွေကိုဘတ်ဖိုးတွေနဲ့ဖြိုချပျက်စီးနေတာကြောင့်မြို့တော်ဝန်ကပျက်စီးခဲ့ပြီးမြို့ပြကြီးဖြစ်နေပြီလို့ပင်လယ်ဘူးမြို့ကတယောက်ကပြောပါတယ်။ဣဘရာလာဒုတိယပတ်ကစားပြီးစစ်ကောင်စီကနေအိမ်တွေကိုပါအသုံးပြုပြီးပင်လယ်ဘူးမြို့မှာအကြမ်းဖက်လုပ်ရတွေကိုကျူးလွန်နေတာပါ အင်တာနက်ဖုန်းလိုင်းတွေအားလုံးလည်းပြတ်တောင်းနေတဲ့အတွက်မြို့ကန်တွေဟာသူတို့ရဲ့အဖြစ်တွေကိုအချိန်နဲ့တပြေးညီတည်မပေးနိုင်တဲ့အခြေအနေနဲ့ကြုံနေရပါတယ်။ပင်လယ်ဘူးမြို့မှာပြည်သူ13000ယောက်ထပ်မံနဲ့စစ်တပ်ကအကြမ်းဖက်တပ်ဖြတ်တာကိုခံထားရပါတယ်။ဒီဗီဒီယိုဇက်နာကိုစစ်ကောင်စီကလာပြီးတော့မှအဲ့ဒီမှာပြည်ပြည့်ခေလုံးတွေဆိုပြီးတော့မှသူကအုတ်ဖုတ်နေတဲ့အုတ်ဖုတ်နေတ
ကိုကတော့အဲ့ဒီမိတ္တူဇက်ချက်ကိုခေါ်သွားတဲ့ဘာလို့ကမှမလဲသိလိုက်ဘူးလွတ်လာတဲ့ကလေးတော့ကတော့အဲ့ဒါရိတ်ခါတဲ့ကလေးတော့ကလွတ်လာတယ်ပြည်နေထားလို့ရရှိတယ်မနေရနေသားဒီနေ့အနေထားကတော့အဲ့ဒီမြို့ပေါ်ရက်ွက်ထဲမှာမူရင်းစွာဆွေးနေတဲ့အဲ့တော့လူငယ်ဆိုလူလပိုင်းနေပေါ်ဗျာငါးယောက်ကတအူးကျွန်းတစ်ချွန်းနဲ့ကန်ပြီးတော့မှအိမ်တိုင်းကိုဝင်ရောက်ပြီးတော့မှရချင်းနဲ့တည်
အဲ့မျိုးဒီတော့ကြောင်းကုန်းဘက်ကနေလို့ဆိုတော့တိုင်းလိုက်ကြလို့ကြားလိုက်တယ်အဲ့ဒါနောက်ပြင်ပြမရဘူးပင်လေဦးမျိုးပေါ်ပင်လေဦးမျိုးပေါ်ဟုတ်ကဲ့မျိုးပေါ်ကအိမ်ကြီးအားလုံးကိုဟုတ်ကဲ့အခုဆိုရင်စစ်ကောင်စီကလွန်ခဲ့တဲ့နှစ်ရက်ဆိုရင်နေအိမ်နေ6လုံးမရှိတယ်အခုဘက်ဖုန်းနဲ့ဖြစ်နေတာကသူစီမံကိန်းဒီပီကျကိုထောက်ပံ့နေလို့ယူဆတဲ့အိမ်တွေဖြစ်နေတာအလုံးကြီးစင်မှာအဲသူတို့ map ဖြစ်နေပြီကြာဒီတော့လောက်ရှိတယ်ကသူတို့ဘက်ဖုန်းနဲ့ဖြစ်နေအိမ်တွေလေမြို့ပေါ်အိမ်တွေပါပင်လေဦးမြို့ပေါ်ကမြို့မရက်ွက်မြို့မရက်ွက်အများဆုံးဖြစ်နေတာဟုတ်ကဲ့သူတို့လုံးဝပြင်ထွက်လို့လုံးမရဘူးဈေးလည်းမရှိတော့ဘူးမြို့ထဲမှာလည်းလူလည်းကုန်တော့ရှိနေပြီဒီမြို့ရဲ့အနေထားလည်းဒီကျွန်တော်တို့မြို့ထဲမှာဆိုပြင်းနေတော့နေလည်းမကောက်ဘူးပုတ်ပုတ်စုံနာလို့ဒီအလောက်အကောင်တွေဝင်ပြီးတော့မှအတိုင်းတိတ်ထားတဲ့ခါကျတော့မြို့နဲ့တော့လုံးဝမတူတော့ဘူးကြာအဲ့လိုဖြစ်သွားပြီကြာမနေ့ကလည်းဖြစ်သွားပြီအနေထားငင်းငင်းရေးတွေးဆောင်ဆွေးနွေးကြဖို့တိုင်းသာလက်နက်ကိုင်အဖွဲ့ခေါင်းဆောင်တွေကိုကိုယ်တိုင်တွေ့မယ်လို့အာနာသိန်းစစ်ခေါင်းဆောင်ကဧပြီ22ရက်နေ့မိခုံမှာထက်သွင်းပြောဆိုထားပေမဲ့စကိုင်းတိုင်းနဲ့မန္တလေးတိုင်းတို့မှာအကြမ်းဖက်လုပ်ရက်တွေကိုဇက်တိုက်ကျူးလွန်နေလို့ပဲဖြစ်တယ်လို့စကိုင်းတိုင်းရေးဦးဒေသခံတစ်ယောက်ကပြောပါတယ်။ရေးဦးမြို့နယ်ထဲကဆယ်ကြီးရွာနဲ့ညောင်လှရွာတွေမှာစစ်သားတွေကနေအိမ်တွေကိုအကြမ်းဖက်မိရှို့တာတွေဇက်တိုက်ပြုလုပ်နေတာကြောင့်ဒေသတွင် PDF တွေနဲ့ထိတွေ့တိုက်ပွဲတွေဇက်တိုက်ဖြစ်ပွားနေပါတယ်။ကျွန်တော်တို့ဒီကိုရောက်လာတာကတော့21ရက်နေ့ပေါ့နော်21ရက်နေ့မနေ့ပိုင်းမှာကျွန်တော်တို့ရွာအနောက်ဘက်ကဆယ်ကြီးရွာကိုသူတို့စစ်ကြောင်းထိုးလာတယ်။အဲ့ဒီမှာသူတို့စစ်ကြောင်းထိုးလာပြီးတော့ကျွန်တော်တို့ကသူတို့ပြည်လောင်းကိုမိုင်းတောင်နေချိန်မှာကျွန်တော်တို့လိုက်ပစ်တယ်။ပြီးတော့ရေခွက်နဲ့နောက်ဆုတ်လာပြီးတော့ပေါ့နော်နောက်ဆုတ်လာပြီးတော့အဲကျွန်တော်တို့ဆက်ဆံရအဖွဲ့စည်းလေးကျန်တဲ့ချားဖွဲ့စည်းလေးကိုလေချားဖွဲ့စည်းလေးကိုလန့်ချိတ်ဆက်ပြီးတော့ကျွန်တော်တို့အဲ့မှာထိုင်ပြီးတော့စီးဝဲလုပ်ပြီးတော့တည်ဆိုင်မှုအောင်ကျွန်တော်ဆုံးဖြတ်လိုက်တာပေါ့
စကိုင်းတိုင်းနဲ့မန္တလေးတိုင်းအစကမြို့နယ်တွေမှာလည်းဒေသတွင် PDF တွေမှာမိဖွဲ့ပြီးစစ်ကောင်စီနဲ့ထိပ်တွေ့တိုက်ပွဲတွေဇတိုက်ဖြစ်ပွားနေပါတယ်။မူမြင့်ရှိဘတ်ချန်ကကြေးရွာတွေမှာစစ်ကောင်စီကကျန်းဖက်မီးရှို့တာတွေပြုလုပ်နေတဲ့အတွက်တိုက်ပွဲတွေအကြီးအကျယ်ဖြစ်နေတယ်လို့ဇီလိုပြောက်ကြားတပ်ဖွဲ့ကအတည်ပြုပါတယ်။စစ်ကောင်စီကတာလွန်အင်အားနဲ့တိုက်ခိုက်နေတာကြောင့်နှစ်ဖက်အထိကိအကြဆုံများနေတယ်လို့ဆိုပါတယ်။တော်တိုက်ပွဲဖြစ်တယ်ပြီးတယ်၄နာရီကျော်လောက်ဖြစ်နေတာအခုကျရင်ပြီးတယ်မူးညင့်ရှိတယ်မှာဘုံလည်းလေးရဲ့ရှိတယ်မှာကျွန်တော်ကြောင့်လည်းမမေ့လို့အဲ့မှာကျွန်တော်တို့ကတော့ကြောင့်အဲ့အစ်တင်းတင်းနဲ့တက်တက်ဆိုကြားတက်ထိုးတာဒီကောင်လေးမီးရှို့တဲ့တရင်အောင်လို့တောင်းပြီးတိုက်တာကျွန်တော်ကလေးတယောက်လည်းလက်ကြီးကြည့်တယ်ဒါမဲ့သူ့ရဲ့ကံရပါနဲ့ကြည့်တယ်အဲ့ကကိုရီးယားချစ်တူသွားကိုရီးယားထိတ်ထိုက်တွေ့ပေါ့ဖြစ်စဉ်ကိုပြောပြတာဆိုင်ပါတာတော့လीအဲ့ဒါပြီးတော့နောက်ပြန်အဆုံးပါကျွန်တော်တို့နောက်တစ်ပြန်တိုးဖို့ကြည်ပြပြည့်နောက်ပြန်ဆုံးပါကျွန်တော်ကလေးတယောက်ရင်လို့ပြီးသုံးသွားတယ်အခုအဲ့ဒါနောက်တယ်ပြီးကျွန်တော်တို့ကြိုးဖို့ပြန်သွားနေချင်းပြည်နယ်စကိုင်းတိုင်းနဲ့မကွေးတိုင်းတွေကတိုက်ပွဲတွေနဲ့ပတ်သက်လို့စစ်ကောင်စီဘက်ကသတင်းထုတ်ပြန်လေးမရှိပါဘူး။ဒေသခံပြည်သူတွေနေအိမ်တွေမိရှုခါရနဲ့ပတ်သက်လို့လည်း PDF တွေလုတ်တယ်ဆိုပြီးစွပ်စွဲလေးရှိပါတယ်။စကိုင်းချင်းနဲ့မကွေးတိုင်းတို့မှာတိုက်နေချီတဲ့ပြည်သူတွေကနေရဲဆုံးခွာထွက်ပြေးနေရပြီးစာဝတ်နေရေးအခက်အခဲတွေ့နေရပါတယ်။စစ်ကောင်စီရဲ့ငြိမ်းချမ်းရေးကန့်လန့်ချက်စကားတွေဟာလက်သင့်ခံနိုင်စရာမရှိဘူးလို့ဒေသတွင်ကာကွယ်ရေးအဖွဲ့တွေကပြောဆိုထားပါတယ်။ကျွန်တော်တုတ္တချမ်းသာပါစကိုင်းတိုင်းစကိုင်းမြို့နယ်ညောင်မင်းရှိကျွော်ကိုစစ်ကောင်စီတပ်တွေကဧပြီလ22ရက်နေ့မနက်ပိုင်းမှာမီးရှို့တာကြောင့်ဒေသခံပြည်သူကာကွယ်တပ်ပေါင်းစုတွေနဲ့မြင်းကြံ0ပျောက်ကြားအဖွဲ့တို့ပူးပေါင်းပြီးစစ်ကောင်စီကိုတွားရောက်တိုက်ခိုက်ကြတယ်လို့သိရပါတယ်။တိုက်ပွဲမှာစစ်ကောင်စီဘက်က30ထက်မနည်းကြဆုံးနိုင်ပြီးမြင်းကြံ0ပျောက်ကြားအဖွဲ့ကရဲဘော်တယောက်မစိုးရင်ရတဲ့တန်ရာရရှိကတခြားမဟာမိတ်အဖွဲ့4ဦးကြီးစံထိမှန်ခဲ့တယ်လို့လည်းသိရပါတယ်။တိုက်ပွဲကနေ့လယ်17နာရီကနေညနေ3နာရီအထိမပြီးပဲအသက်22နှစ်အရွယ်0ပျောက်ကြားတက်မဟာတက်ခွဲနှစ်ရဲ့ခွဲမှုကတော့မူးမြစ်ကိုဖျက်ကူးရင်းရေနစ်တေခဲ့ရတယ်လို့အဖွဲ့တာဝန်ရှိသူကပြောပါရယ်စစ်ကောင်စီတပ်ဖက်ကလေချောင်းပစ်ကူနဲ့လာပစ်ခဲ့တာကြောင့်ကာကွယ်တပ်ဖွဲ့တွေပြန်ဆုတ်လာရတယ်လို့လည်းဆိုပါရယ်တိုက်ပွဲမှာမြင်းကြံ0ပျောက်ကြားတပ်ဖွဲ့နဲ့အတူစကိုင်းတိုင်းတပ်ပေါင်းစုမြင်းမှုတပ်ပေါင်းစုအရာတော်တပ်ပေါင်းစုတို့ပူးပေါင်းတိုက်ခိုက်ခဲ့တာလို့လည်းသိရပါရယ်ရှင်တနင်္လာနေ့တိုင်းဒေသကြီးဗိမျိုးနယ်ဗိတောင်ကျေးရွာအုပ်စုမှာရှိတဲ့ရာပြည့်ရွက်ွက်ကရာပြည့်သုံးလန်းထိပ်မှာရှိတဲ့စစ်ကောင်စီခန့်မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဝင်နှစ်ဦးတောင်းဝေးဆိုသူရဲ့နေအနီးမှာဒီကနေ့ဧပြီလ23ရက်နေ့မနက်ပိုင်းကဘုံပေါက်ကွဲခဲ့ပါတယ်။ဒီပေါက်ကွဲမှုကြောင့်အမျိုးသားတယောက်ထိခိုက်ဒဏ်ရာရခဲ့ပေမဲ့စစ်ကောင်စီကပေါက်ကွဲပြီး5မိနစ်လောက်အကြာမှာချက်ချင်းရောက်လာပြီးလူနာကိုတင်ဆောင်သွားတယ်လို့လည်းသိရပါတယ်။ပေါက်ကွဲမှုကြောင့်ဦးတောင်အေးနေအနီးမှာရှိတဲ့အိမ်တွေကိုစစ်ကောင်စီတပ်ဖွဲ့ကလာရောက်စစ်ဆေးခဲ့တယ်လို့လည်းဤဆက်သူတွေကပြောပါရယ်ဦးတောင်ဟာအရင်ကပြည်ခိုင်ပြိုးပါတီရဲ့အမခံတဦးဖြစ်တယ်လို့ရက်ကျေးအရန်မီတပ်ဖွဲ့တာဝန်ရှိသူတဦးလည်းဖြစ်ပါရယ်စစ်ကောင်စီလက်ထက်မှာတော့မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဝင်လို့လည်းသိရပါရယ်ရှင်စကိုင်းတိုင်းကလေးမြို့နယ်ရေရှူရွာဘက်ကိုဥတီစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေမနေ့ကတိုက်ပွဲဖြစ်ခဲ့တယ်လို့သိရပါရယ်စစ်ကောင်စီတပ်နဲ့ CDF KKG ကလေး PDF RKDF နဲ့ပကဖပူပေါင်းတပ်ဖွဲ့တွေတိုက်ပွဲပြင်းထန်ခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်10ယောက်သေဆုံးကပူပေါင်းတပ်ဖွဲ့ဘက်ကတော့တဦးကျဆုံးပြီး2ယောက်ဒဏ်ရာခဲ့တယ်လို့ CDF KKG ကထုတ်ပြန်ထားပါတယ်။တနေ့ကနေရတိုက်ကြပြီးစစ်ကောင်စီတပ်ဖက်ကလမ်းမှာတိုက်မိုင်းတွေမိပြီးသေကြတယ်လို့ကလေး PDF တပ်ဖွဲ့ဝင်1ယောက်ကပြောပါတယ်။တိုက်ပွဲဖြစ်ပြီးညနေ6နာရီဝန်းကျင်လောက်မှာတော့စစ်ကောင်စီတပ်ဖွဲ့ဟာအင်ဂျင်ကျွော်ဘက်ကိုပြန်လည်ဆုတ်ခွာသွားတယ်လို့လည်းဆိုပါရယ်တိုက်ပွဲကြောင့်အနီးအနားကလေချားရွာနဲ့တခြားရွာတွေကဒေသခံ9000ကျော်ဟာဘေးလွရာတောတောင်တွေထဲကိုထွက်ပြေးတိမ်းရှောင်နေကြရတာပါရင်းရှင်ရွာနီးမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်တွေဟာရွာတွေကိုလက်နက်ကြီးနဲ့မကြာခဏဖြစ်နေတယ်လို့စစ်ကြောင်းဝေရောက်နေတာကြောင့်ဒေသခံတွေမှာရွာထဲမှာမနေရဲပဲစစ်ဆောင်စခန်းနဲ့တောတောင်တွေထဲမှာနေထိုင်နေကြရပြီးစာဝတ်နေရေးအခက်အခဲတွေလည်းကြုံနေကြရတယ်လို့ဒေသခံတွေစီကနေသိရပါတယ်ရှင် KNDO ကစုခွာဖို့တတိပေးထားတဲ့စစ်ကောင်စီတပ်စခန်းနှစ်ခုတမရဲအတွင်းလာရောက်ပူးပေါင်းဆောင်ရွက်တာမရှိတာကြောင့်စီရေးအရာထိရောက်စွာအရေးယူတော့မယ်လို့ခရင်မျိုးသားအစည်းအုံ KNU တပ်မဟာ1တထုံခရိုင်ဥက္ကဋ္ဌကပြောပါတယ်ဒီတရင်ကိုတော့မင်းညိုကပြေပို့ထားပါရှင်။ဒီအမျိုးသားစည်းရုံး KNU တပ်မဟာတပ်တထုံခရိုင်ကကရင်မျိုးသားကာဝေးရေးတပ်ဖွဲ့ KNDO တပ်ရင်းနှစ်နယ်မြေအတွင်းတပ်ဆွဲနေထိုင်နေတဲ့စစ်ကောင်စီ၄ကစခန်းနဲ့ဝင်းတာပတ်စခန်းနှစ်ခု၃ရက်အတွင်းစုခွာပေးဖို့ KNDO တပ်ရင်းနှစ်ကပြီးခဲ့တဲ့ဧပြီလ20ရက်နေ့မှာတတိပေးထုတ်ပြန်ထားတာပါ။စစ်ကောင်စီ၄ကစခန်းနဲ့
ဝင်းတာပိုင်စခန်းအနေနဲ့ဧပြီလ23ရက်နေ့ည6နာရီအချိန်ထိနောက်ဆုံးထားပြီးစခန်းကလည်းစုပ်ခွာပေးဖို့နဲ့စုပ်ခွာခြင်းမပြုရင်စီရေးရာထိရောက်စွာအရေးယူသွားမယ်လို့ KNDO ကသတိပေးထားပါတယ်။ဒါကြောင့်စစ်ကောင်စီတပ်စခန်းတွေအနေနဲ့ကရင်အမျိုးသားကာဝေးရေးအဖွဲ့ KNDO နဲ့ပူးပေါင်းလို့ရင်တပ်မတ်ရဲ့မတိုင်ပြီးဆက်သွယ်ဖို့ထွက်ခွာဖို့လမ်းကြောင်းနဲ့အချိန်ကိုတိကျစွာကြိုတင်ညှိနှိုင်းဖို့ KNDO ကထုတ်ပြန်ထားတာပါ။ဒါပေမဲ့စစ်ကောင်စီတပ်စခန်းနှစ်ခုကတပ်မတ်ရဲ့အတွင်ပူးပေါင်းဆောင်ရွက်ဖို့အကြောင်းကြားတာမရှိတာကြောင့်စီရရထိရောက်စွာအရေးယူတော့မယ်လို့ကရင်အမျိုးသားအစည်းအရုံး KNU တပ်မဟာတပ်တထုံခရိုင်ဥက္ကရာပရိုစောမြင့်ကပြောပါတယ်။သူတို့ကဒီအထက်ရဲ့မဲ့ကိုသူတို့ကလုံဆန်လို့မရလို့သူတို့ကမပူပေါင်းလို့လည်းဖြစ်နိုင်တယ်။စကားမရှိလို့ရှင်တော့အဲစကားနဲ့ရှိကစကားမရှိလို့ရှင်တပ်ကဆန်တပ်နဲ့ပတ်သက်လာတဲ့သူတို့ရဲ့အရေးယူမှုတွေကခုခုထိရောက်အရေးယူမှုကသူတို့တော့လာနိုင်တယ်ရွာဖို့ရှိမှာပဲအဲ့ဒါကျွန်တော်တို့သူတို့တာပဲဆိုင်ရတာ KNDO ကတော့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာနိုင်ငံအနှံ့ပြားရှိတိုင်းရင်းသားပြည်သူလူထုအပေါ်ဖမ်းဆီးတပ်ဖြတ်တာညှဉ်းပန်းနှိပ်စက်တာအိမ်တော်တွေနဲ့ကလေးငယ်ပါမကျန်းမရင်းကျင်တာအိုးအိမ်စည်းစိမ်တွေကိုမီးရှို့ဖျက်ဆီးတာအဆရှိတဲ့လူမဆန်တဲ့ကိစ္စတွေကိုပြုမှုဆက်ဆံနေတဲ့အတွက်ကြောင့်မိမိတို့နယ်မြေအတွင်းမှာနေထိုင်ခွင့်မပြုနိုင်တော့ဘူးလို့ဆိုထားပါတယ်လက်ရှိမှာတော့စစ်ကောင်စီတပ်နဲ့ကရင်အမျိုးသားကာကွယ်ရေးတပ်ဖွဲ့ KNDO ပူးပေါင်းတပ်ဖွဲ့တို့ရဲ့နှစ်ဖက်စီရေးအခြေအနေတင်းမာနေတာကြောင့်ဘီလေးမြို့နယ်၄ကီဝင်းတာပိုင်အကြီးပါအပါဝင်အနီးအနားကျေးရွာ900ရွာထက်မနည်းရွာလုံးကျွတ်ထွက်ပြေးတိမ်းရှောင်နေရတာပါအခုကတော့ဒေသခံတွေကတော့ထွက်ပြေးနေကြပြီထွက်ပြေးရဒီနေရာရှိပြီကောဟိုကျင်ပြီးကတည်းကထွက်ပြေးတယ်အခုဒီနေရာထွက်ပြေးတယ်ဒီနေရာထဲမှာရှာတာမရှိတော့ဘူးအဓိက၄ကီ၄ကီကနေ၄ကီထဲမှာဆိုရင်အမဒီကျော်တို့ကျော်ဝဲတို့မပြင်းပြစေတို့အမတို့ဆွေမျိုးရှိရယူတာတို့ကပြီယူတာအဲ့လိုပေါ့ AC လိုက်လို့ရတာမျက်မှောက်ပြပြရွှတ်စစ်ပြရလို့ရတာတို့အများကြီးကြတော့ယူတာနေအမီနာယူတာတွေပဲဆက်ပြရတယ်ပေါ့နှစ်ဖက်စီရေးချင်းနေပုံမတင်းပါလာတာကြောင့်စစ်ဆောင်ပြည်သူ3000ကျော်ဟာနီးစက်ရတောတောင်တွေနဲ့ဘေးလွရာဆွေမျိုးတွေနေမှာထွက်ပြေးတိမ်းရှောင်နေထိုင်ရပါတယ် KNU တပ်မဟာတပ်တထုံခရိုင်ထိန်းချုပ်နယ်မြေမှာတော့စစ်တပ်အာဏာသိမ်းပြီးနောက်စစ်ကောင်စီတပ်နဲ့ KNL ပူးပေါင်းတပ်ဖွဲ့တို့ကြားတိုက်ပွဲတွေဖြစ်ပွားနေပြီးအခုခါမှာတော့စစ်ကောင်စီတပ်စခန်းတွေစုပ်ခွာဖို့ KNU ဘက်ကသတိပေးလာတာပါ။အာဏာသိမ်းစစ်တပ်ကတော့တိုင်းရင်းသားလက်နက်ကိုင်ခေါင်းဆောင်တွေနဲ့ငြိမ်းချမ်းရေးဆွေးနွေးဖို့စီစဉ်ထားတာကြောင့်အခုကာလအတွင်းတပ်စခန်းဝင်ရောက်တိုက်ခိုက်မှုတွေထိရောက်စွာတုံ့ပြန်အရေးယူသွားမယ်လို့ထုတ်ပြန်ထားပါတယ်။ကျွန်တော်မင်းညိုပါခင်ဗျာ။မန္တလေးတိုင်းမိုးကုတ်မြို့အရှိပိုင်းမင်းဒရာရက်ကွက်ကစီရီယမ်ဆီယာမတောအုံနဲ့သူမဖြစ်သူမချက်ချက်ခိုင်တို့ကိုဧပြီလ22ရက်နေ့မနေ့ကစစ်ကောင်စစ်တပ်ကလာရောက်ဖမ်းသွားခဲ့တယ်လို့ဒေသခံတွေကပြောပါရယ်။လာဖမ်းတဲ့သူမဖြစ်သူမရှိတာကြောင့်ဆီယာမကိုဖမ်းသွားပြီးသူမဖြစ်တဲ့သူလာရောက်အဖမ်းခံတဲ့အချိန်မှာတော့ဆီယာမတောအုံကိုပြန်လွှတ်ပေးလိုက်တယ်လို့မိသားစုနဲ့နှိဆက်သူတယောက်ကဆိုပါရယ်။ဆီယာမတောအုံကစီရီယမ်ဝင်ထားပေမဲ့စစ်ကောင်စီကအရေးယူရမျိုးမရှိဘဲတူမဖြစ်တဲ့သူကိုတော့ PDF တွေကိုထောက်ပံ့တာကြောင့်ဖမ်းပြီးအမှုဖွင့်ထားတယ်လို့လည်းသိရပါတယ်။မိုးကိုမျိုးက online shop လုပ်တဲ့အမျိုးသမီးတယောက်ကိုလည်းပြီးခဲ့တဲ့3လဝန်းကျင်လောက်က KB account ကနေ PDF ကိုထောက်ပံ့တဲ့အထောက်အထားတွေတွေ့တယ်လို့ဆိုတာအမေးအမြစ်မရှိဘဲထောင်နဲ့9နှစ်ချခဲ့တယ်လို့လည်းမြို့ကတွေကပြောပါတယ်။မြို့သိန်းတိုက်ပွဲဆွေးနွေးတော့မှဖြစ်လို့ပြည်သူတွေပြင်ဆင်ထားကြဖို့Red Wolf of Mogo အဖွဲ့ကဧပြီလ20ရက်နေ့မှာစာထုတ်ပြန်ခဲ့တာကြောင့်မြို့တွေမှာလုံခြုံရေးတွေတင်းကျပ်နေတယ်လို့လည်းသိရပါပါရှင်။ NLD အစိုးရလက်ထက်တာဝန်ထမ်းဆောင်ခဲ့တဲ့စောက်လုံရေးဒုဝန်ကြီးဦးကျော်လင်းကိုအဂရီလိုက်စားမှုတိုက်ဖြတ်ရေးဥပဒေပုံမှန်55ရာစစ်ကောင်စီတရားရုံးကအလုံးနဲ့ထောင်ဒဏ်20ချမှတ်လိုက်ပြီးတော့ရင်းနှီးမြှုပ်နှံမှုနဲ့နိုင်ငံခြားစီးပွားဆက်သွယ်ရေးဝန်ကြီးဦးတောင်ထွန်းကိုတော့အလုံးနဲ့ထောင်ဒဏ်9နှစ်ချမှတ်လိုက်ပါတယ်။ဒါပြင်ဆောက်လုံရေးညွှန်ကြားမှုချုပ်ဦးအောင်မြင့်ဦးကိုအဂရီလိုက်စားမှုတိုက်ဖြတ်ရေးဥပဒေပုံမှန်55မြင်းဆောင်63ရာအလုံးနဲ့ထောင်ဒဏ်4နှစ်ကြာခံစေဖို့နဲ့ညွှန်ကြားမှုချုပ်ဦးရဲမင်းစောဦးနဲ့ဦးနေအောင်ရဲမင်းတို့ကိုအလုံးနဲ့ထောင်ဒဏ်2နှစ်စီအမိန့်ချမှတ်ခဲ့တယ်လို့စစ်ကောင်စီပြန်ကြားရေးကဧပြီလ20ရက်နေ့မှာထုတ်ပြန်ပါတယ်မြန်မာနိုင်ငံမှာမတရားအာဏာသိမ်းတနှစ်ကျော်ကာလစစ်ကောင်စီတပ်တွေအကြမ်းဖက်ပစ်ခတ်တပ်ဖြတ်မှုကြောင့်အပြစ်မဲ့ကြဆုံးပြည်သူ1982ယောက်နဲ့ဖမ်းဆီးထိန်းသိမ်းခံရသူပေါင်း 13,334 ယောက်ထိရှိလာခဲ့ပြီလို့နိုင်ငံရေးကျင်းသားများကကူညီစောင့်ရှောက်ရေးအသင်း AABB ကထုတ်ပြန်ပါတယ်ဒီစင်းဟာပြီးခဲ့တဲ့2021ဖေဖော်ဝါရီလ3ရက်ကနေ2022ဧပြီလ22ရက်နေ့ထိ ABB ကကောက်ယူမှတ်တမ်းပြုစုထားတာဖြစ်ပြီးအမှန်တကယ်ကြာဆုံးသူတွေကတော့ဒီထက်ပိုနိုင်တယ်လို့ဖော်ပြထားပါတယ်။ New Dollar ကလာအတွင်းဒီကနေ့ထိ1290လက်ရှိချုံနှောင်ခံထားဆဲဖြစ်ပြီးအဲ့ဒီတွေက996ယောက်ကတော့ထောင်နဲ့ချမှတ်ခံထားရတာပါ။
Pidan Chakhan Yaduri Rega Atta Sashini Aung Kalinia Apawin Ngaze Goyo Garo Dedan Chama Khan Thayare Lule Suare Pangwane Tukhan Thayara Jang Denshaw Niyadu Thang Goya Khunna Sa Khunna Yau Thema Dedan Chama Khan Thayadu Susu Bao Ayaw Deya Shibile Phipare Shih Kachinpine KIO Tenchong Nyemi Ma Shire Atat Dan Chang Nui Ma Senan Piesure Chang Da Chang Du Yi Dwe Mane Ka Te Tasa Chom Nya La Re Lu KIO Pinyayi Yunga Di Diya Ware KIO Tenchong Nyemi Ma Shire Achegan Pinyay Atat Dan Chang Nui Ma Mane Ka Senan Piesure Du Shia Jo Da Shibi Akku Ni Ma Ro Natong Deya Gozen Deya Pira Chao Mane Ka Te Tasa Chom Bum Nya La Ra Lu Pinyayi Yunga Di Dawin Shidu Diya Ka Pyo Ra Wa KIO Tenchong Nyemi Dwe Achegan Pinyay Atat Dan Chang Go Chang Ka Chang Du Chang Da Re Ha Ibrala Nasa Diyan Ni Ka Ni Nasa Shiyan Ni Thi Samiyo Pishu Ni Cha Ra Wa Chang Da Chang Du Ati Dwe Go Mani Ka Luwe Mila Nasa Nga Yen Ni Ma Sa Diyan Lakhan Vi Zong La Diyan Ni Ma Sa Diyan Pien Pui Ma Pshibi Me Kofi Yoga Chuen Ni Gu Sang Ji Bui Ma Chang Pui Na Me Lu Le Diya Wa Re Shih Sikkaam Siye Lanna Woyu Mu Gu Ati Ka Thao Pan Pe Ni Re MOGE Baisu Jankhapu Piduriye Lama Ledein Jogu Kaukhanbi American Tamra Joe Biden Si Epoin Beza Bohu Lo Sao Nire Lo Dwi Sungwi Pchachau Yi Apoi Ga Pyo Ware Didarin Gu Khaim Pan Nunga Bipo Chara Washe Aku Lame Mela Kwanen Yani Ma Lumiyo Long Tapya Mu Junong Kere Myama Sitako Wengwe Thao Pan Pe Nire Myama Yine Ne Tapawa Dangwe Lunga MOGE Apo Dankha Baisu Mu Pyo Lo Bipo American Tamra Joe Biden Si Go Epoin Beza Bipo Dwa Ma Pya Pare Aku lo pepo ya maa pidu leedain cho ya wunyan mune lemme tutaare saago pepo toa maa pya biro leshi maaro thakhan lemme natin cho ya thabi pya de lo dwe songwe pya tao ye pwee tawin shi tutu ga pya baare Okay, janaru aku la me di meela bo no meela kone yani pa wunyan lao maa amerikan egan tamara jubai diyan si yutaya janaru epoin pita bibi ro jino sai julon haare di sekaong si hu wengwe thakban bine de MOGE abo maa yeyu peisu biba Sore tangsu mumiu, jenaruh apa yang bida, bibi tangsu bu si barai. Adi apa yang bida, bida ni ama jeji daro, bidu luru ye, tapora bidu luru ye, tangsu le atan le, ayang jeji je bono. Elo jenaruh bidu luru ga tangsu barai, sore cini mumiu, ne tua ma pide tua jauh, lesi ma jenaruh online bawa ni bido. Bidu le ye di tapor dunyi mu bono, di hapo ma pesu jeju bibu le tapor dunyi mu lama tu le. Kisah ini lama ni barai, atau aku lagi ada jono taka lagi ada jiran na tinjau law lama jiran na tinjau law ya bi taka ada jono leading tempat hara si barai, taka leading bi dua mesu sih bi tu ya leading ada lama tu bi ada di sekang siu wengwe bi ni le MOGE American naikan tempat ada jubah dia ni ne, jeju pesu bi bahasa bi ada tangsu le tapor mu si wame. ตอนนี้ก็ล่ะเช่นจะมีลาวิเมเลเซียสูดีกันในที่ยัดดีในเช่นฮะตัวอัตราที่ก้าวเงยยาสีในเนียร์ชินีราจังพิบาร์เลยทิ้งเงยยาชีสีเรนียร์เรมาเมื่อมาในงานตอนนี้ก็ลงเย่ในงานจ้าเงยเงยคนนั้นเสียยังไงน้องที่จะพิวามิส่วนยูเอสดีเต็มบางท่องเงาเงินจริงยาชีเรนียร์ก็รอเอ็มโอจีลูกคนเรมีมาอยู่ในเนี่ยแต่ว่าต้องเวลงเงินพิเดลูสังจีเรลาตุเรก้าสูบาร์เลย ถ้าจะเอาเสื้อต้องเจ็ดตัวที่ก็เป็นโบเป็นนี่เลยเอ็มโอจีก็ไปส่งมือเราสั่งบีร์ตัวส่งมือพี่เจ้าพี่มาพี่เดลูตัวส่งมือพี่เจ้าอีกเพื่อการสูบาร์เลยอ่ะคุณล่ะสิอันนั้นสุดท้ายมาบีร์ตัวมาทุกเส้นทางเราเนี่ยเรื่อยๆเดี๋ยวทุกเส้นทางเข้ามาเลยดีจิตันนี่เนี่ยสูรุ่ยชูเชียงเมียนันนี่บ้าที่ก็จะส่งนี่สิเดี๋ยวเจ้ามาเจ้าเนี่ยเส้นนั้นเป็นสิ่งที่ผู้สั่งมาสูรุ่ยสิเลยเมียนันมาส่วนทางเข้าหาเรื่อ
ယ်လေနဲ့ဘုံကျဲမယ်ဆိုလို့ရှိရင်လေလေမှာတက်ဆင်ရတဲ့ဆက်လက်နဲ့ပစ္စည်းတွေကုန်မယ်ဒီငွေတွေအကုန်လုံးကိုအမိုကြီးကရနေတဲ့ရေနံငွေနဲ့တို့ကအသုံးပြနေတာဖြစ်တယ်ဒါကြောင့်မို့လို့အမိုကြီးရေနံငွေကိုပိတ်ဆို့လိုက်မယ်ဆိုလို့ရှိရင်တို့ရဲ့ဒီလေတက်ဆိုတာကဟိုဝယ်မှာတော့ဝယ်ပြတ်နိုင်တဲ့အဆင့်မရှိတော့ဘူးပေါ့နော်ဒီလိုမျိုး MOG ရေနံငွေကိုပိတ်ဆို့လိုက်နိုင်ပြီဆိုရင်ဒီတိုင်းနာလက်နက်ကိုင်နေတဲ့ PDF တွေကလည်းယုံကြည်ချက်ရှိစွာရှေ့ဆက်တိုက်ပွဲဝင်လို့ရမှာဖြစ်တယ်။နယူတော်လည်ရဲ့ပတ်နိုင်ဖြစ်တဲ့ Federal Democracy နိုင်ငံတော်တည်ထောင်ရေးဆိုရကဲအမြန်ဆုံးဖြစ်လာနိုင်မှာဖြစ်ပါတယ်။စစ်ကောင်စီအနေနဲ့တခြားနေရာတွေကနိုင်ငံသားဝင်ငွေမရှိရင်တောင်မြမရေနံနဲ့သဘာဝတန်းငွေလုပ်ငန်း MOG တခုတည်းကစက်ရန်တရားကိုကောင်းမွန်စွာလဲပတ်နိုင်ပြီးတော့စိတ်တိုင်းကြလက်နက်တွေဝယ်ယူနိုင်တဲ့အနေအထားမှာရှိတယ်လို့ရက်ဖက်အဖွဲ့အစည်းတွေကပြောပါတယ်။ဒီကနေ့ဇန်နဝါရီလ22ရက်နေ့မှာပြင်သစ်ပိုင်ဖြစ်တဲ့ Total နဲ့ American နိုင်ငံပိုင် Chevron တို့ကမြန်မာနိုင်ငံမှာအလုပ်ဆက်မလုပ်ဖက်နဲ့ထွက်ခွာမယ်လို့ကြေညာထားပါတယ်။ကျမကတော့ခိုင်ပန်းနေပါ
ချင်းပြည်ပြည်မြန်တန်ကြာရဲ့နောက်ဆုံးချိန်ထိစူးစီးရရှိထားတဲ့တဲ့တွေကိုတင်ဆက်ပေးခဲ့တာပါကျွန်မနေပြီပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်